ပြေယုံရှာအားပေးတဲ့ပြည်သက်ကြီးကိုလည်းမထင်တာဘူးသူတို့ယုံပြေယုံရှာအားပေးတဲ့အနေထားဆိုလို့ရှင်ဒါကိုကဒီလောက်လာမယ်လို့လည်းမထင်တာဘူးပေါ့နော်ယုံတယ်ရောယုံပြင်းနေရောအကောင်လုံးပြည့်ပြီးရောနောက်ဆုံးခုံနေရမရမတ်တရက်ပြီးကြည်သွားတဲ့လူတွေအားလုံးလည်းဒီနေရာနေပြီးရောမှတောင်းမှမာတယ်ဟိုဒါဒီတက်နောက်တစ်ခေါက်ပေါ့နော်နောက်တစ်ခေါက်ထပ်ပြီးရောစူးစမ်းခွင့်ရမယ်ဆိုလို့ရှင်လည်းနောက်ထပ်ကားတွေမှာဒီတက်ပို့ပြီးရောအဆင်ပြေအောင်အများကြီးစီစဉ်ပေးပါမယ်လို့ဟောအရင်တော့ကိုကရိုးရဆိုပြီးပေါ့ပါပါပြောပြတယ်ပေါ့နော်ဒါပေမဲ့တပြေးပြေးနဲ့ပေါ်တော့အမပြန်ပြီးတော့ကိုယ့်ကိုပြန်စဉ်းစားမိရဲ့အခါမှာအမကချုပ်ကိစ္စတွေမှာအာနာတက်တယ်အာနာတက်တဲ့အတွက်ကြောင့်အဲ့အာနာမှုပေါ်မှာအမရဲ့အလုံးမှာခက်ခဲလေးတွေဖြစ်သွားစေရယ်ပေါ့နော်အဲ့တော့အမနောက်တစ်ခါကျလို့ရှင်တော့အာနာမှုလေးကိုရှော့ပြီးတော့တကယ်အလုံးကိုပို့ပြီးတော့ဒီထက်ပို့ပြီးတော့တခြားစီးစစ်စစ်နဲ့တော့လုံးဖြစ်သွားမယ်လို့ထင်ပါတယ် AAPX Creation YouTube Channel မှာအနုပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအသောရများနှင့်ကြတော့အစီအစဉ်ကောင်းများစွာကိုတင်ဆက်ပေးနေတာဖြစ်လို့ AAPX Creation YouTube Channel မှာတော်ညာများထည့်သွင်းလို့ပါကဖုန်းနံပါတ် 0996598499 ကိုဆက်သွယ်ဆုံးဖြတ်မိနိုင်ပါတယ်ရှင်။ဟုတ်ကဲ့ဇလန်တွဲရလို့ရှင်တော့ဒါ Yimon Flame Production တို့တော့ပွဲဥထွက်ကားလေးပေါ့နော်။ဟုတ်။အာဒီကားလေးနဲ့ပတ်သက်ပြီးတော့ဒါပေါ်ပပတနခါတော့ညီမလေးတို့သိရတဲ့အတိုင်းပဲစအလဲဆုံးစပြီးရိုက်ကူးတဲ့အချိန်လေးစပြီးတော့အမတို့ challenge တွေအများကြီးနဲ့စိန်ခေါ်မှုတွေအများကြီးပြီးလို့ရှင်အခက်အခဲတွေအများကြီးနောက်ပြီးတော့အဲ့လိုမျိုးဟိုဘောနော်ဟိုတွားရတဲ့လမ်းကြောင်းတွေကလည်းအဲ့လိုမျိုးစင်ပင်ပင်မှုတွေအများကြီးနေပဲမအားလို့ဒါအခုတော့အောင်အောင်မြင်နေပြီးဆုံးရိုက်ကူးပြီးဆုံးသွားပြီဘောနော်အခုဒါမကြခင်မှာပေါ်ကျွန်းရုပ်တန်လိုင်းမှာ16ရက်နေ့မှာရုံတင်ဥစားဘောနော်ဒီလိုင်းမှာလွင့်ပြီးပြမှာပေါ့ကိုကဒီကောက်အရင်ရုံတင်စေချင်တယ်ဘာလို့လဲဆိုတော့ဒါရိုက်ပြီးတော့ဒီနေ့လေရုပ်ရှင်အောင်မှာကြည့်ရတဲ့မှုကလေအရင်ဟိုစိတ်ထဲမှာကျင်းတဲ့အားရမှုရှိရယ်ဘောနော်နောက်ပြီးတော့အမဒီကောက်ကိုရိုက်ထားတဲ့ကင်မရာတွေကအစားဘောနော်ကန်တော့ကနေပြီးတော့ဒီကင်မရာလန်းစီရာအစားစီနီမက်ထရစ်ကင်မရာလန်းစီနဲ့အမရိုက်ထားတယ်အဲ့တော့ကြောင့်အမတို့ရုပ်ထွက်တွေကလည်းအရန်အမကျင်းနေရတယ်နောက်ပြီးတော့အကုန်လုံးလဲစူးစမ်းထားကြတယ်အကုန်လုံးလဲပင်ပန်းကြတယ်အဲ့တော့ကြောင့်လည်းဒါလေးကမောပြေစီမဲ့ဟိုအားစေးလေးတစ်ခွက်ဖြစ်စီရယ်ပေါ့နော်ဟုတ်ကဲ့ရုံပြေရုံရှာအားပေးတဲ့ပြည့်သက်ကြီးကိုလည်းမထင်တာဘူးသူတို့ရုံပြေရုံရှာအားပေးတဲ့အနေထားဆိုလို့ရှင်ဒါကိုကဒီလောက်လာမယ်လို့လည်းမထင်တာဘူးပေါ့နော်ယုံတယ်ရောယုံပြင်းနေရောအကုန်လုံးပြည့်ပြီးရောနောက်ဆုံးခုံနေရမရမတ်တရက်ပြီးကြည်သွားတဲ့တွေအားလုံးလည်းဒီနေရာနေပြီးရောမှတောင်းမှမာတယ်ဟိုဒါဒီတက်နောက်တစ်ခေါက်ပေါ့နော်နောက်တစ်ခေါက်ထပ်ပြီးရောစူးစမ်းခွင့်ရမယ်ဆိုလို့ရှင်လည်းနောက်ထပ်ကားတွေမှာလေးချက်ပို့ပြီးရောအဆင်ပြေအောင်အများကြီးစီစဉ်ပေးပါမယ်လို့ဟောအရင်တော့ကိုကရိုးရဆိုပြီးပေါ့ပါပါပြောပြတယ်ပေါ့နော်ဒါပေမဲ့တပြေးပြေးနဲ့ပေါ့နော်အမပြန်ပြီးတော့ကိုယ့်ကိုပြန်စဉ်းစားမိရဲ့အခါမှာအမကချုပ်ကိစ္စတွေမှာအာနာတက်တယ်အာနာတက်တဲ့အတွက်ကြောင့်အဲ့အာနာမှုပေါ်မှာအမရဲ့အလုံးမှာခက်ခဲလေးတွေဖြစ်သွားစေရယ်ပေါ့နော်အဲ့တော့အမနောက်တစ်ခါကျလို့ရှင်တော့အာနာမှုလေးကိုရှော့ပြီးတော့တကယ်အလုံးကိုပို့ပြီးတော့ဒီထက်ပို့ပြီးတော့တခြားစီးစစ်စစ်နဲ့တော့လုံးဖြစ်သွားမယ်လို့ထင်ပါတယ်ဘာလို့လဲဆိုတော့လေအမကျတော့ဒါဟွာပေါ့နော်အချင်းချင်းတွဲကူခြင်းနဲ့စိတ်ရှိရယ်အမပြီးတော့လိုမျိုးအော်လက်တွဲခြင်းနဲ့စိတ်ဖေးမခြင်းနဲ့စိတ်အမမှာရှိရပါတော့။နောက်ပြီးတော့ဘာလုံးလုံးအမစေတနာပြည့်ထားပြီးလုပ်တယ်။ဘာလုံးလုံးအမအကောင်းဆုံးဖြစ်အောင်လုပ်တယ်။စူးစမ်းတယ်။နောက်ပြီးတော့အမလက်တစ်ခုကိုရှောက်လို့ရှင်လဲအဆုံးထိဆုံးနှမ်းနိုင်ထိအမရှောက်တတ်တဲ့အချင်းရှိရ။နောက်ပြီးတော့အမနောက်ပြန်လဲတဲ့စိတ်အမမှာမရှိဘူးပေါ့နော်။အဲအဲ့လိုမျိုးအတွေးတွေကြောင့်ပဲထင်ပါတယ်ဒီကားလေးလက်လာအောင်မင်းမင်းပြီးမြောက်သွားတယ်။ဒါနောက်ပြီးတော့ဒီကားလေးကလုံးဝအရင်တော့အမရည်ရွယ်ထားတဲ့အရာတွေပို့ပြီးတော့ပြည့်စုံတယ်လို့အမထင်ပါတယ်ဟုတ်။ဟုတ်တယ်ဟုတ်တယ်လာပြီးကြည့်ရဲ့ဧည့်သည်တွေအကုန်လုံးကလည်းပြောကြရပါတော့ရုပ်ထွက်ကလေးတွေအလင်းမောင်ကာလာနောက်ပြီးတော့ပြုတ်ဆောင်မှုတွေပြီးတော့ရိုက်ချက်တွေအဲဇညောဇလံအကုန်လုံးကောင်းတယ်ပေါ့နော်အဲ့ခါကျတော့ဒါကျိုးဆိုလို့ရှိရင်နှမျောရတယ်လို့တော့ပြောကြတယ်ရုပ်ရှင်ကားကြီးဖြစ်စေချင်တယ်ပေါ့နော်ဒါပေမဲ့အမရဲ့စူးစမ်းအထောက်မှုတိုင်းလိုမျိုးချီးမွမ်းပေးကြတယ်ဒီလိုမျိုးပေါ့နော်ပြောပေးကြတဲ့သူတွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်အမအများကြီးလည်းစူးစမ်းသွားပါအောင်မယ်ဟုတ်ဟုတ်ဒီကားလေးကစပြီးအမရိုက်ကူးဖို့စပြီးစဉ်းစားနေတဲ့အချိန်မှာမင်းသားရွေးချယ်ပေါ့နော်မင်းသားရွေးချယ်ရဲ့အချိန်မှာလည်းအမတို့နဲ့မင်းသားမျိုးကိုအမလိုချင်တယ်ပြီးတော့ဒါမြန်မာကာချာဇက်ဖြစ်တဲ့အတွက်ကြောင့်ပြီးတော့နေမှာလည်းတွားရိုက်ရမယ်တကယ်မြန်မာတနခါကိုပဲဒီက highlight လောက်တာဖြစ်တယ်အဲ့တော့ကြောင့်အမသူ့အောင်ရွေးချယ်ဖြစ်သွားကြသူ့ရဲ့ရုပ်ကတကယ်ကြာကာချာရုပ်ပေါက်တယ်ပေါ့နော်တကယ်မြန်မာရိုးရပေါ့မြန်မာမင်းသားတယောက်ရဲ့မျက်နှာကိုပေါညွှန်းစေတယ်ပေါ့နော်သူ့ရဲ့ဒီမျက်နှာဂျောတွေဒီကဒီနေရာတွေနောက်ပြီးတော့သူ့ရဲ့အာသူမြန်မာဝတ်စုံနဲ့မြန်မာဝတ်စုံဆိုတာကမြန်မာ traditional ခြိသားလေးတွေနဲ့ live မှုရှိနေအောင်လည်းအမတွေ့ရတယ်အခါကျတော့ဒါထူအောင်အမရွေးချယ်ရမှန်တယ်ပေါ့နော်နောက်ပြီးမေးဆိုလို့ရှင်လည်းအဲ့လိုပဲမေးလို့ဆိုလို့ရှင်လည်းချို့တွေကပြောမယ်မြန်မာ culture ဆက်ဆိုပြီးတော့ပေါ့နော်အနောက်တိုင်းနဲ့ဆင်နဲ့မင်းသမီးကိုဘာလို့ရွေးရလဲဆိုတော့ဒါလေးကလည်းအကြောင်းရှိပါတယ်အဲ့ဒါဒီ set ထဲမှာလည်းအမတို့ပေါ်ပြထားပါတယ်ပေါ့နော်ပေါ်ကြည့်ရပါတယ်တန်စင်မောင်ပေါ့နော်တန်စင်မောင်ဆိုလို့ရှိရင်လည်းဒီပြိဿမြင်နေကြတန်စင်မောင်မဟုတ်ဘဲနဲ့သူ့ရဲ့ character ကိုချိုးပြီးတော့သူဒီ character နဲ့တပည့်ညိုဆိုတဲ့ character နဲ့သူအကောင်းဆုံးပြအောင်ပြုတ်ဆောင်ထားတယ်။ဒါမျိုးကြံတဲ့ကလေးတွေပေါ့ casting ကကလေးတွေအထိနောက်ဆုံးကြိုက်ရဇက်ရုပ်တစ်ခုချင်းစီအတွက်ကိုလည်းတေချာလေးစဉ်းစားပြီးတော့စီစဉ်လာတာဖြစ်တဲ့အတွက်ကြောင့်ဒီကားလေးကပြိဿတွေရတာတကယ်ရှိမဲ့ကားလေးဖြစ်တာ။ဒီမှာကမင်းသမီးလေးလက်ပေါ့နော်
မေဂရက်ရဲ့တန်စင်မောင်ရဲ့ပြေကောင်းစုတန့်ရဲ့မဲတင်ရဲ့ပေါ့၄ယောက်ကိုတော့အမမြန်မာ tradition နဲ့အင်ကြီးလေးတွေပေါ့နော်မြန်မာအင်ကြီးလေးတွေအဲ့ဒါလေးအစီအစဉ်ပေးဖြစ်ပါတယ်ဟုတ်ပါပေါ့နော်ညီမတို့ကျတော့ဒါတန်တခါနဲ့ကြီးပြင်းလာခဲ့ရတဲ့လူလို့ပြောလို့ရတယ်ပေါ့နော်ဒါတန်တခါကိုအခုအချိန်ခစ်ကာလာအနေထားအောင်ဒါတန်တခါဘက်ကကြားရင်းနဲ့ပြင်ထွက်ကြပြင်မယ်တန်တခါကအခုအချိန်မှာလူပဲဖြစ်ဖြစ်လူတော်တော်များများအတွက်မစိမ့်နေတဲ့အရာပေါ့နော်အစိမ့်နေတဲ့မြန်မာယူတာပြီးတော့မြန်မာကာချာစစ်စစ်ဖြစ်တယ်ပေါ့နော်တဏ္ဍာကားဒီမြန်မာနိုင်ငံကနေစလာတယ်မြန်မာလူမျိုးတွေရတကယ်ရိုးရာတဏ္ဍာကားစစ်ဖြစ်တယ်ပေါ့နော်အဲ့ဒီအတွက်ကြောင့်အမတော်လာတဏ္ဍာကားကို highlight လုပ်တဲ့ဇာတ်လမ်းပေါ့နော်ဒီကားလေးကငငယ်လေးတုန်းကဆိုလို့ရှင်လဲအမအောင်ရေချိုးပြီးတော့လို့ရှင်အဘွားကတဏ္ဍာကားပကွက်ကြအကွက်ပြီးတော့ဟိုရှာလေးပေါ်မှာတဏ္ဍာကားဇက်လေးတင်ပေးရပေါ့နော်ဒီလိုမျိုးလေးနဲ့ကြီးပြင်းလာတဲ့အခါကျတော့ဒီအရာလေးတွေနဲ့ဝေးကွာသွားတဲ့ပြိသက်တွေကိုတဏ္ဍာကားလေးနဲ့ပတ်သက်ပြီးတော့ပြန်ပြီးပုံနွေးစေခြင်းနဲ့တတိယစေခြင်းနဲ့နောက်ပြီးတော့တဏ္ဍာကားရဲ့ကောင်းချင်းပေါ့နော်ကောင်းချင်းလေးတွေအကုန်လုံးကိုလည်းပြန်ပြီးတော့သိစေခြင်းနဲ့နောက်တစ်ခုကကျတော့အမတို့ဒီမြန်မာမိန်းကလေးတွေအတွက် message လေးတွေဒီကားထဲမှာပါတယ်ပေါ့နော် single mother တွေအတွက်နောက်ပြီးတော့ဒီတယောက်တည်းရုန်းကန်ဘဝကိုရှင်သန်နေရတဲ့မြန်မာလေးတွေအတွက်မားတွေတော့ဒီမှာ message လေးပါတယ်အရင်ဖြစ်စေမဲ့အရာတွေပါတယ်ဒါလောကကြီးကိုချိုးကြတော့လောကကြီးမှာအခုဒီကာလာမှာပေါ့နော်အကုန်လုံးအဖက်ဖက်ကနေစိတ်ပိုင်းဆိုင်ရာတွေအဆင်မပြေကြတဲ့အခါမှာစိတ်ညစ်တယ်ဘယ်လိုရှင်းစရာမှမသိတဲ့လူတွေနောက်ပြီးတော့လက်ပြဆိုတာဘာမှမသိတော့ဘူးဥတီချံမဲ့နေတဲ့လူတွေအတွက်ကိုဒီကားလေးကိုကြည့်စေချင်ပါတယ်ဘယ်လိုဖြစ်ဖြစ်အရင်လေးတစ်ခုရသေးမယ်လို့မယုံကြည်ပါရဲ့ဟုတ်တဏ္ဍာကားပကွက်ကြလေးနဲ့ပြီးတော့တဏ္ဍာကားမလေးတွေပန်ထားမယ်တဏ္ဍာကားချိန်ကြီးထဲမှာရိုက်မယ်ဒါပြောမလို့လက်ရှိ trend ဖြစ်နေတဲ့အပူအလောင်ဇက်တွေရနေပြီးတော့ရေချမ်းရေလေးပပြန်လိုက်ရတယ်လို့ပေါ့နော်ပြိသက်ရင်ထဲမှာလေးအေးချမ်းသွားစီရမယ်ကြီးနူးသွားစီရမယ်ပျော်ရှင်စီရဇာတ်လမ်းလေးလည်းဖြစ်မယ်ပေါ့နော်နောက်ပြီးသတင်းကျုပ်ရဲ့ highlight သတင်းကျုပ်ကာလာလေးရဲ့အနှစ်သာရလေးကိုအဓိကဖော်ကျူးတာပြန်သတင်းကျုပ်မီတွန်းပွဲတော်လေးတွေပေါ့နော်ပျော်လိုက်ရင်ချင်းမဲ့ဇာတ်ကလေးလေးတွေ့ရမယ်အရန်ကိုဟိုတခမ်းမီတခမ်းစိတ်ဝင်စားစီရရင်တော့ဆက်ဆောင်သွားမယ်ဇာတ်လမ်းလေးပါပဲဟုတ်ကဲ့ဒီကားလေးကအခုရှင်းမှာပြောသွားတယ်လို့ပေါ့ညီမတို့အကုန်လုံးအားအင်အပြည့်ပေါ့နော်စူးစမ်းထားကြတယ်အကုန်လုံးဟိုကောင်းဆုံးဖြစ်အောင်လည်းညီမပံ့ပိုးပေးထားတယ်ဒါပြိသက်ကိုလည်းလိုအပ်ချက်ကလေးရှိသွားလို့ရှင်လည်းဒီကနေပြီးတော့ချုပ်တင်ပြီးတော့တောင်းပန်ပါတယ်ဒါအမတို့ဟိုပေါ့နော်ဟိုကိုတို့အကုန်လုံးပေါ့နော်စူးစမ်းအားထုတ်ပြီးတော့တကယ်ကိုမြမကာချာလေးကိုဖန်တီးရတာဖြစ်တဲ့အကြောင်းဇလန်ဆက်ကွက်လေးနဲ့ရိုက်ကွက်ကလေးတွေပြောလို့ရှင်မြမကာချာလေးတွေကိုအားပေးကြပါဦးAAPX Creation YouTube Channel မှာအမှုပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းများများနဲ့အခြားသောစီစဉ်ကောင်းများစွာကိုတင်ဆက်ပေးနေတာမို့ Subscribe လေးလုပ်ထားပေးဖို့မိကြပါနဲ့ဦးနော်